ကောင်းကြော်လာတယ်ဒါအဲ့အချိန်တော့သူဒီဂုံးစင်းပရိုဂရမ်ကိုဓာတ်ပုံလေးပဲရိုက်ပြီးတော့နည်းနည်းလေးပဲစပါဦးစပါတော့အဲနောက်ဘယ်မှာသွားပြီးတော့ဘယ်မှာသွားပြီးတော့ဖေဗရိတ်သွားဖြစ်လဲဆိုတော့ကံပွဲအိမ်သွားလဲသွားရောကံပွဲမိန်းမနဲ့အဲဟိုက်မှာဟာခါတဲ့အဲ့မှာလေအဲ့လိုစားပို့ပြီးတော့ဒါဒီကောင်ပရိုဂရမ်လေးဒီကောင်အတွေးခေါ်လေးကောင်းတယ်နာကိုယ်ကမှမဟာခမင်းရတော့ဘယ်လိုပဲစားစားတယ်သို့ပေမဲ့သွားစားတဲ့အိမ်ကိုလည်း तू ကပြန်ခုံပြူတယ်ဒါကဟာသူ့ရဲ့တိုင်တယ်လေးကတော့ဂုံးဆင်းပဲဆိုတိုင်တယ်အဲ့တော့ကောင်းကြော်ဆိုရင်အခုဂုံးဆင်းမို့ပဲလာပါခင်ဗျာဘာတော့ရောက်တော့ဆိုကျွန်တော်တို့ဟိုရန်ကုန်တိုင်းတပင်အစည်းအရုံးရန်ကုန်တိုင်းတပင်အစည်းအရုံးရဲ့တပင်လူမှုကွန်ရက်စောင့်ရှောက်ရေးရန်ကုန်ငွေဖြော်ပြရေးပွဲပေါ့ရန်ကုန်ငွေဖြော်ပြရေးပွဲအတွက်ကျွန်တော်ဒီမှာဇာတိုက်နေတာ28ရက်နေ့ကတိုက်တာဂရက်ဒီပဲတိုက်နေပေါ့ကမဲ့နေ့အထိပေါ့ကမှာ3ရက်နေ့4ရက်နေ့ကမှာဟုတ်အဲ့ဒါအခုတိုက်နေပေါ့အများကြီးပဲလူပညာရှင်ပေါင်းများစွာအစုံပါပဲတကယ်နှလုံးသားစိတ်နဲ့ပါတကယ်နှလုံးသားစိတ်အစ်စ်နဲ့ပါလာကြတာပါဒီကနေပြီးတော့ဖိတ်ချလိုက်တော့အကုန်လုံးဘယ်လိုပဲဖြစ်ဖြစ်အခက်ခဲတဲ့ကြားတွေကလာတာပဲအဲ့တော့ဟိုဥဆုံးလဲဥ AI ရေတက်နေတယ်နားနဲ့ရေတက်နေတက်တာတက်တာသာသာလေးဒီမှာကဒါကြောက်မဲ့ဆိုရင်တိုင်းသဘင်အတွက်ပေါ့ဘိုးသဘင်ကအပေါ်မှာရှိတယ်ဘိုးသမီးတော့ဂျာကွေးရန်ကုန်တိုင်းသဘင်ကျွန်တော်တို့ရဲ့လူမှုကွန်ရက်ဆောင်ရှောက်ရေးရန်ကုန်မြို့အတွက်ဆိုတော့အားလုံးပဲအနီးအဝေးရအစအကုန်လုံးတပင်းတွေနှလုံးသားစိတ်အစ်စ်နဲ့အကုန်လုံးလာကြပါတယ်ပီတိဖြစ်တာပေါ့စုံဖို့ဆိုတာခဲရင်တယ်လေဟုတ်လားသူ့ရင်လည်းကိုမသွားနိုင်လဲကိုယ့်ရင်လည်းသူမသွားနိုင်ဘူးခဲရင်တယ်အခုလိုတော်ပြေးပွဲကြီးတွေရန်ကုန်ကရှာဖွေပွဲကြီးတွေကြတော့မှအကုန်တွေ့တွေ့ဆုံဆုံဆောတော့ဘာပဲပြောပြောကိုယ်တပင်းလောကတပင်းတွေအားလုံးနေကောင်းကြမှာစွာနဲ့ဒီနေရာမှာပျော်ပျော်ပါဆုံတွေ့ရတော့ဝမ်းသာပီတိဖြစ်တာပေါ့ကိုမသွားနိုင်လို့ခက်ခက်ခဲတဲ့သူတို့အိမ်လဲကိုမသွားနိုင်ကိုအိမ်လဲသူမလာနိုင်တဲ့အနေထားအနေပေါ့ဒီနေရာမှာညီကောင်မောင်တို့အကုန်လုံးပြန်ဆုံကြတော့ပီတိဖြစ်တာဝမ်းသာတာပေါ့အရင်အချိန်လေးတော့ကျွန်တော်တို့ကတော့ကျွန်တော်တို့ကတော့ဟလာဇက်ခုံနဲ့နော်မြမဇက်သပင်နဲ့အသက်ရှင်တန်နဲ့ဟိုဟလာဂျိုက်ကိုကြီးနဲ့အသက်ရှင်တန်နဲ့အတွက်ဒီဥစ္စာလေးတွေဝေးနေရတာတော့တမျိုးခံစားရတာပေါ့တိုးပေမဲ့လဲဟိုဟိုဒီလိုပဲတွာလာလှုပ်ရှားဒီလိုပဲလှုပ်ကြိုင်နေရတာပေါ့ဟုတ်လားအဲ့လိုအခုလိုပွဲမျိုးတွေတွေ့တော့လဲစောက်ခုံပေါ်ပြန်တက်ရတော့ချော်ပြေးရတော့ပီတိပူဖြစ်တာပေါ့အာဒီဘက်မှာတော့တွဲဘက်ကတော့ဘာလို့လဲဟိုဟိုအတွဲတွဲမှာတော့ကျွန်တော်နဲ့ဥွှေသွင်းနေပေါ့ဥွှေသွင်းနေလူကျွန်တော်အတွဲလေးရှိတယ်ဟုတ်လားအတွဲတွေရှိတယ်ဘာလို့လဲပေါ့အဲ့မှာကျွန်တော်တင်ဆက်မဲ့3万拉ဆိုတော့ချော်ပြေးတစ်ခုကဟိုယူရှင်တော်တွေတတ message တစ်ခုပေးတဲ့ဥစ္စာပေါ့အဲ3万拉ဆိုတော့ချော်ပြေးမှာဘာလို့ဆိုတော့ဆိုင်းလူရှင်တော်အငိမ့်လူရှင်တော်ဇက်လူရှင်တော်အဲလူရှင်တော်တွေရဲ့ကျွန်တော်တို့ဒီဆိုင်းသမစင်အငိမ့်သမစင်ဇက်သမစင်အဲ့ဒါလေးတွေကိုနောက်လာနောက်သားတွေသိဖို့ရောနော်အမှုပညာရှင်တွေတို့ရောလက်ဆင့်ခံပြန်ပြဖို့အတွက်အဲ့ဒီအစီအစဉ်လေးတွေလည်းပါပါတယ်အရင်တော့အမတ်တရားတွေရှိပါတယ်ဒီလိုမျိုးလဲစူပေါင်းဖြော်ပြေးတွေလည်းခဏခဏသွားပါတယ်ဟိုဟလာဖိတ်ကြားလို့သူများအလူတကာဖိတ်ကြားလို့ဘယ်လိုပဲပြောပြောကို့အဖွဲ့လည်းပါတယ်သူများအဖွဲ့လည်းပါတယ်အဲ့လိုစုံစုံကြီးကားတွေလည်းအများကြီးကြုံခဲ့ပါတယ်ဒါတွေကတော့အရင်ဘောကကြော်ခဲ့ဘူးတာလေနာအခုကျတော့နည်းနည်းလေးတော့အလှန်ဝေးသွားပြီဒီကောင်ကဒီကောင်ကကျွန်တော်တို့၅ယောက်ထဲမှာရှဲတို့ကတမျိုးအုံနောက်တမျိုးဖောက်ထွန်းတက်တာဖောက်ထွန်းတက်တယ်ဆိုသူများဒုက္ခပေးတာမို့နော်သူလှုပ်လိုက်တဲ့အကွက်တစ်ခွက်ကသူ့အတွက်လည်းပေါ်တယ်ကျန်တဲ့လူတွေလည်းဟာသားဖြစ်တယ်ပြိဿကလည်းအမတ်တရားဖြစ်တယ်ဒါရှဲရောရဲ့ကီးကောင်းကျော်ရဲ့ကီးကြတာကောင်းကျော်ကဒီကောင်းကအဲကျွန်တော်တို့အရေးစကားပြောရင်တို့ကြံရင်ဖိုင်ရင်ကောင်းတယ်ကြံတတ်ပါတတ်တယ်ဟာအကွန်ဝါနေနဲ့သွားသူအဲ့တော့စဉ်းစားနေလားစဉ်းစားနေပြီဘာ message ပေးရမလဲဘာအမှုပညာလောက်ပါလေပိဿကိုပြောစီအောင်ဘာပေးရမလဲဆိုတော့အဒီကောင်ကကီးဟာရှဲတော့သူကစိတ်ထဲမှာဘတ်ဆိုတွေးတာတွေးတော့ဗျမပြောဘူးနော်
ပါတော့ဘာလုံးသမားဆိုရင်ဖြတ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 ်ပါဆိုလက်ကနေကိုသွင်းသွားတယ်ဟောသွင်းပြီးတော့အဲဒီတော့အေးဒါသူ့ရဲ့ကီကောင်းစွာကြိုက်ကြပဲဒီကောင်းအဲ့တော့အဲ့ဒီဒီကောင်းဆင်းတဲ့ပရိုဂရမ်ကသူပထမအထမဆရာအကိုကြီးလာတယ်အကိုကြီးလာဆင်းတော့လာစားတော့အကိုဖိတ်တာပါဖိတ်လိုက်တဲ့အဲ့ဒီကျတော့ကောင်းစွာထက်တဲ့ကိုဖိတ်လိုက်တယ်တကယ်ချင်းလည်းမစိုးရတော့လာစားသွားအဲ ထထရမှာသူကြိုက်တဲ့မိမအခုမိမသူကြိုက်တဲ့ငါးမွေဟိလေးချက်ဒါပဲထထကအဲ့ဒီကသူ့ရဲ့ရောက်ကတိဥတောင်းဘကိုဥတောင်းကကြမ်းမကြီးမကောင်းလို့တကယ်ချင်းငါမလာနိုင်ကောင်းကြလာတယ်ဒါအဲ့ချိန်တော့ကသူဒီဂုံးစင်းပရိုဂရမ်ကိုဓာတ်ပုံလေးပဲရိုက်ပြီးတော့နည်းနည်းလေးပဲစပါဦးစားပြတော့အဲနောက်ဘယ်မှာသွားပြီးတော့ဘယ်မှာသွားပြီးတော့ဖေဗရစ်သွားဖြစ်လဲဆိုတော့ကံပွဲအိမ်သွားလဲသွားရောကံပွဲမိမနဲ
ทำไมเราไม่รู้แบบซาซาเลยตัวแม่ตัวซาเลยเอวเลยตัวเปียกคงพิวเลยนะว่าตัวเนี่ยไต่เลยอ่ะเหรอคงเส้นไปสุดไต่เลยไอ้เราก้าวยาวสุดยิ่งคงเส้นหมดไปกูตู้คงเส้นหมดด้วยกูเรียกเราไปที่อันเราที่ไม่รู้เรียกลาคงเส้นมาลาบ้าฟรีจุ่มไหมเนาะจุ่มได้ไหมไม่พบว่าทับไปดีเลยไอ้ตัวคงเส้นเสียมันตัวทับไปสุดจิ๋วๆเราหมดตัวแม่ไปแต่ที่พิวอ๋อหมดตัวนู้นเป็นอะไรที่ไม่พามาเลยแล้วเสียไต่สีม่วงเนี่ยแต่สีม่วงเนาะที่ไม่พามาเราได้ไหมเที่ยวซาลีโอตุดาตัวเองลายเนี่ยดูชนะสุดยอดพยามิโรโอ้กูทำเองตั้งนานช่วยเลยพยามิโรเมสเซจพยามิโรบอกว่าไอพยามิโรซาลีกูรักดูว่าทัลย่าไอเรากูว่ามาพิจารณาเลยคงเส้นมาปุ่นที่เส้นการเขาจอดทัลย่ามาปุ่นที่เส้นเนาะลายเส้นใบพิจารณาเราคงเส้นอะไรวะตู้เราแล้วตีแบบตู้เราห้ามจีดอกเฟเวอร์ไม่จีดอกที่เขาดูก่อนตู้เองตู้ลงเลยเดี๋ยวตู้ไปเลยเดี๋ยวล่ะเราหน้าไปไล่เดะเมสเซจที่คุยอ่ะจานนั่นลูกอ่ะพีดีพีเดะพีดีพีรอบลูเวฟลาเซมาลาบาลาเกบาแต่ช่วงนี้ลูกจะเป็นการไปบีรอเหรอไอ้มาช่วยไหนน้องเศรษฐีทำไมได้มาตัวช่วยอะไรเหรออะลูกดีกว่าตู้ช่วยยังไงเดะถ้าใส่ดีปูปอล่ะเนปอล่ะรอตู้เอซีไปตู้เด็กก็รอทำไมไม่ให้มุติมาบัวประมาณรอดีก็รู้ไอ้มาเราจะสาวเราจะเป็นท่านจะรอตัวดูเลวินเนี่ยเราเห็นเราเนี่ยบางคนเราโอ้บางส่วนพี่เด็กก็อาไปรอที่พ่อมาไปเออหลายชาวตัวอะไรบ่ไอ้ตัวพี่ตัวอะไรบ่